ဒီဘက်ကကဲဆရာတော်မရောက်ရှိတာကြာရဲ့ပေးတော့မောခင်ဗျားတို့ဒီနာသိမ့်ဖို့ဟဲလီယာဩဆေးရဝေးဆရာတော်ခုလူတွေထိုင်ဖို့နေရာကတော့ကောင်းပါတယ်နော်ဒီနေ့ဝေတော်တော့သူ့တော့ဝေတော့Thank you.
ချီတော့တကောင်အထက်ကိုခတ်ပါနော်လွတ်မဲ့ကျောင်းတင်ကြရင်ပြကြတကောင်ကွာမှာခတ်ပါဟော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 သာမဲသာမဲကျွန်တော်ဝင်လက်ခံပါနောက်တစ်ထည့်အနေနဲ့